မင်္ဂလာပါဆန်တော်ပါဒီနေ့စနိုးကလက်မောင်းမှာအစီပိုရီများနေလို့ကြားချင်တဲ့ဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတဲ့လေ့ကျင့်ခန်းလေးတွေလုပ်ပြပေးသွားမှာဖြစ်ပါတယ်အခုလုပ်ပြပေးမယ့်လေ့ကျင့်ခန်းလေးတွေကကြတော့အလေးလဲမလို့ရေဘူးလဲမလို့ဘာပစ္စည်းကရိယာမှမလို့ပဲနဲ့ကိုယ့်ရဲ့ခန္ဓာကိုယ်လေးရှိအောင်နဲ့လုပ်လို့ရမယ့်လေ့ကျင့်ခန်းလေးမလို့တူတူလိုက်လို့ကြည့်အောင်နော်အဲ
ုံလေးကိုလာထိမယ်နော်အဲ့ဒါလေးကိုကိုယ့်ရဲ့စိတ်ထဲမှာအချိန်30ကိုတွက်ပြောသွားမယ်နော်တွက်ပြမယ်ခြေ1 2 4 5 6 7 8 9 10 11 12 13 14 15 16 19 18 19 20ဆက်သွားတာနော် 10 9 8 7 6 5 4 3 2 1လာလေးပြီးသွားပြီဆိုရင်လက်လေးခါမယ်လက်လေးရှိထားနောက်တစ်မျိုးလေးသွားရအောင်နောက်တစ်မျိုးလေးကတထောင်လေးထောင်လိုက်မယ်နော်အလန့်လေးကိုပခုံးနဲ့တထောင်လေးနဲ့တန်တန်လေးထားလက်ဖွာလေးချမယ်ခဏကိုလေး high plan လေးသွားမယ်တင်မားလေးမထောင်စင်းနဲ့ခဏကိုအပေါ်ပိုင်းတစ်ခုလုံးဖြောင်းနေထားမယ်နော်ဒီတိုင်းလေးကိုစိတ်ထဲကနေပြီးတော့ခုနလိုပဲအချိန်30လေးရည်မယ်1 2 3 4 5 6 7 8 9 10 10 9 8 7 6 54 3 2 1ထပ်တွန်းနော်နောက်ဆက်ကောင်10 9 8 7 6 5 4 3 2 1 okay နာလီနာလဲလေးရှိအကြိုင်းမနာနဲ့နော်အများဆုံးစက္ကန့်20 15စက္ကန့်စက္ကန့်20လောက်လေးပဲနာ okay နောက်တစ်ခုလေးထပ်သွားရအောင်အိုက်ပလန်လေးလာမယ်နော်ဒီကလို့ရှိရင်ဖွက်ရှက်လေးလုပ်မယ်စလို့ဒီခဏကိုအနေထားလေးကိုဒူးလေးကိုသူ့အောက်တက်တဲ့လေးမှာထိဓူးကကြတော့တင်မအနောက်ကလေးမှာရှိမယ်နော်ပြင်ခြေပြားလေးထိထားလိုက်တထောင်ဘေးကိုမကားစေနဲ့အတွင်းလေးကိုကွေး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 ဘယ်လောက်ထိရလဲဒီလောက်လေးပဲရလဲအလောက်ကနေပြန်ဆန်းထုံမယ်နော်အဲ့ဒါလေးကိုစိတ်ကောင်းလေးတော့မယ်ကြမယ်ပြန်တုံးမယ် 1 2 3 ရောင်းသွားနော်အဲ့ဒါလေးက 4 ပြန်ဆန်း 5 That shoe.6 7 8ရအောင်ရုံးကံမယ်နော် 9 နောက်တစ်ခေါက် 10 Okay အဲ့လိုပြင်ရင်လက်လေးရှိထားဓမောင်းနောက်လေးကိုတစ်ခေါက်သွားရအောင်ထိုင်လိုက်နော်ဒူးလေးထောင်လက်လေးကကြတော့တင်မဘက်ခြံပွိုင်းလုံးမယ်နော်တင်မဘက်ခြံပွိုင်းလုံးတထောင်လေးအကုန်ဆက်တင်မလေးလွတ်မယ်တောင်ကိုတောင်ဆက်မယ်15ရောက်သွားမယ်1 2 3 4အနည်းညောင်းလိုက်မယ်နော် 5 6 7 8 9 10နောက်ငါးကောင်း 5 4 3 2 1 okay နောက်လေးပြီးသွားရင်နောက်တစ်မျိုးလေးသွားမယ်နော်နောက်ဆုံးလေးပဲအဲ့ကကြတော့ high plan လေးအရင်ဝင်လိုက် high plan လေးကနေအနောက်ကိုလမ်းလျှောက်မယ်နော်လက်နဲ့လမ်းလျှောက်မယ်မတက်လေးပြန်ရမယ်ရှေ့ကိုပြန်လာမယ်ရှောက်ရှောက်ရှောက် high plan လေးပြန်ဖြစ်မယ်အဲ့လေးကို20သွားရအောင်နောက်ကိုရှောက်မယ်ထားမယ်ရှောက်ရှောက်ရှောက် 2 and ထားမယ်ရှေ့ကိုမှောင်မယ်မတက်လေးပြန်ရမယ် 34 5 high plan ထိသွားမယ်နော် 6 7 8 9 10 နောက်ဆက်ကောက်ပဲ10 9 သွားတာနော် 8 7
Six. Begin, Navy. Begin, Navy. Five. Five more way. Four. Three. Two. That's on the count. Shout. Shout, shout. Okay, well done.ခုနကကျွန်တော်တို့တူတူလုပ်ခဲ့တဲ့ exercise လေးရကြတော့ခုနကစတိုက်ကိုတရောင်းသွားမယ်เนาะကိုကနိုင်သေးရဲ့ဆိုလို့ရှိရင်နောက်တရောင်းနောက်တရောင်းအများဆုံး3ရောင်းသွားလို့ရပါတယ်ခုနလေးကျင့်ကံလေးရကြတော့ကိုယ့်ရဲ့ body weight ကိုပဲသုံးပြီးတော့လောက်ရတဲ့လေးကျင့်ကံလေးမျိုးနေ့တိုင်းဆော့ပေးလို့ရတယ်เนาะအဲ့တော့နောက် video လေးမှာဆောင်ကြမယ်တကြား